ခိုင်တိုင်းဒေသကြီးကမ္ဘလူခရိုင်ပြန်ကြားရေးနှင့်ပြည်သူ့စစ်ဆန်ရေးဦးစီးဌာနနှင့်ခရိုင်စားသုံးသူရေးရာဦးစီးဌာနတို့ပူးပေါင်းပြီးစားသုံးသူရေးရာအသိပညာပေးတော်လျှန်အစီအစဉ်ကိုဒီမနေ့နံနက်10:00နာရီကလူထုခြေပြုဖို့ဌာနမှကျင်းပပြုလုပ်ခဲ့တယ်လို့သိရပါတယ်။အဲဒီလိုစားသုံးသူရေးရာအသိပညာပေးခြင်းနဲ့ဆက်လင်း၍ခရိုင်စားသုံးသူရေးရာဦးစီးဌာနမှတော်ရင်ရှိသူတို့ကအခုလိုပဲပြောပြပါတယ်။စားသုံးသူကောရေးနဲ့ပတ်သက်ပြီးတော့မှစားသုံးသူသိပညာပေးဟောပြောပွဲတွေဈေးကွက်တွေမှာကျောင်းဈေးရက်ကွက်တွေမှာရှိတဲ့ဈေးတိုင်းတွေမှာကွဲစွဲစစ်ဆေးခြင်းနဲ့နောက်ပြည်တွင်းကုန်သွယ်မှုဖွံ့ဖြိုးရေးလုပ်ငန်းတွေကိုလည်းဆောင်ရွက်လျက်ရှိပါတယ်။စားသုံးသူဆိုတာကတော့ကုန်စည်သုံးမဝန်ဆောင်မှုတွေကိုကုန်သွယ်ရောင်းဝယ်မှုပြုရန်သို့မဟုတ်အသက်မွေးဝမ်းကြောင်းပြုရန်မို့ပဲမိမိကိုယ်တိုင်အတွက်တော်၎င်းအခြားသူအတွက်တော်၎င်းရည်ရွယ်ပြီးတော့မှဝယ်ယူခြင်းရယူခြင်းနောက်အသုံးပြုခြင်းကုန်စည်ချင်းငါခြင်းပြုလုပ်သူများသို့မဟုတ်ပေးကမ်းထောက်ပံ့ခြင်းခံရတဲ့သူတွေကိုစားသုံးသူလို့ဆိုလိုတာဖြစ်ပါတယ်။စီးပွားရေးလုပ်ငန်းရှင်ဆိုတာကတော့ကုန်စည်တွေကိုထုတ်လုပ်မယ်၊ဖြန့်ဖြူးမယ်၊တိုးလောင်မယ်၊တည်ယူပို့ဆောင်မယ်၊ရောင်းချမယ်၊ပြုပြင်ထုတ်လုပ်မယ်၊ပြည်ပသို့တင်ပို့ခြင်း၊ပြည်တွင်းသို့တင်သွင်းခြင်းနောက်ပြန်လည်ရောင်းချခြင်းကိုဖြစ်စေ၊ထောက်ပံ့ပေးခြင်းကိုဖြစ်စေ၊ဝန်ဆောင်မှုပေးခြင်းကိုဖြစ်စေကျောင်းညာလုပ်ငန်းလုပ်ကင်ခြင်းကိုဖြစ်စေတဦးချင်းတော်၎င်းအဖွဲ့စည်းနဲ့တော်၎င်းဆောင်ရွက်တဲ့သူကိုစီးပွားရေးလုပ်ငန်းရှင်လို့ဆိုလိုတာဖြစ်ပါတယ်။အဲကျွန်တော်တို့ကုံညောမသားဖော်ပြခြင်းနဲ့ဆိုရင်တော့စီးပွားရေးလုပ်ငန်းရှင်တွေအားလည်းကုံညောမသားဖော်ပြခြင်းနဲ့ဆက်လင်းပြီးတော့မှကုန်စည်မျိုးစားလိုက်တတ်မှတ်ချက်များနဲ့အညီတဲ့အောက်ပါချက်တို့ကိုတည်တာထင်ရှားစွာဖော်ပြရမယ်လို့ပါရှိပါတယ်။ဓမ္မကကြီးအနေနဲ့ကုန်စည်တစ်စိတ်အမှတ်သားဓမ္မခဝင်းအနေနဲ့ကုန်စည်အမျိုးမြည်ရွယ်စားအရေအတွက်နဲ့တရင်ပမာဏအထားသို့သိမ်းဆဲမှုညုံသုံးဆွဲပုံနည်းလမ်းနမကငယ်အနေနဲ့ကတော့ထုတ်လုပ်သည့်ရက်စွဲနှင့်တက်တန်းကုန်သုံးသည့်ရက်စွဲထုတ်လုပ်မှုအမှတ်စဉ်နမကကြီးအနေနဲ့ကတော့ပြည်တွင်းသို့တင်သွင်းလာသည့်ကုန်စည်များဖြစ်ပါကတင်သွင်းသူ၏အမည်နှင့်လိပ်စာရနောက်ထုတ်လုပ်တဲ့လုပ်ငန်း၏အမည်နှင့်လိပ်စာတွေပါရှိရပါမယ်နမကအနေနဲ့ဆိုရင်ထုတ်လုပ်သည့်နေရာသို့မဟုတ်ပြည်ပမှကုန်စည်များတင်သွင်းပြီးပြန်လည်ထုတ်ပိုးတဲ့နေရာတွေပါရှိရပါမယ်နမစလုံးအနေနဲ့ကုန်စည်တွင်ပါဝင်သောကုန်ညံပစ္စည်းအမျိုးအမည်နှင့်ပစ္စည်းများ၏ပမာဏပါဝင်မှုအချိုးအစားနှင့်ဖော်ပြရမှာဖြစ်ပါသည်။မဆလိန်အနေနဲ့ကျန်းမာရေးဆိုင်ရာဘေးရွက်ဆိုကြိုးသို့မဟုတ်ဓာတ်မတည့်ကြောင်ဖော်ပြချက်ကြိုတင်သတိပေးချက်တွေကိုလည်းပါရှိရမှာဖြစ်ပါသည်။နမဇခွဲအနေနဲ့သက်ဆိုင်ရာဆိုဝဌာနကဖော်ပြရန်တတ်မှတ်ထားတဲ့အချက်လက်များကိုလည်းထည့်သွင်းဖော်ပြပေးရမှာဖြစ်ပါသည်။အဲ့ဒီချက်တွေထဲမှာမြစ်တိစီးပွားရေးလုပ်ငန်းရှင်မဆိုခါခွေးနဲ့စလိန်တို့ပါကုံညုံမသားဖော်ပြရာတွင်နဲ့မြမဘာသာနဲ့ဖြစ်စီမြမဘာသာနဲ့အခြားဘာသာတစ်ခုသို့မဟုတ်တစ်ခုတည်းပေါ်ရတွဲလျက်ဖြစ်စီရေးသားဖော်ပြရမယ်လို့ပါရှိပါတယ်စားသုံးသူနဲ့နောက်ဆုံးရှုံးမှုနဲ့တိုင်ကြမယ်ဆိုရင်တော့စားသုံးသူနဲ့ပတ်သက်ပြီးတော့မှနင့်နာတဲ့သူတွေစားသုံးသူနင့်နာတဲ့လုံအော်ပေါ့မိသားစုဝင်တွေနောက်စားသုံးသူနင့်နာတဲ့ပတ်သက်တဲ့ပုံကိုယ်တွေရဲ့နောက်ဌာနဆိုင်ရာအဖွဲ့အစည်းတွေနဲ့စားသုံးသူကာကွယ်ဆိုင်ရာအသင်းအဖွဲ့တွေကနေပြီးတော့မှအဲတိုင်ကြားပေးလို့ရတယ်ပေါ့နော်။နောက်ဘယ်လိုနေရာတွေမှာတိုင်ကြားလို့ရနိုင်တယ်လဲဆိုရင်တော့ကျွန်တော်တို့တိုင်းနေခရိုင်နေမှာရှိတဲ့ CICC လို့ခေါ်တဲ့စားသုံးသူတရင်ပြန်ကြားရေးနဲ့တိုင်ကြားမှုလက်ခံဆောင်ရွက်ရေးစင်တာဒီမှာလူကိုယ်တိုင်ဖြစ်စေတယ်လီဖုန်းနဲ့ဖြစ်စေတရင်ချက်လက်တွေကိုမေးမြန်းစုံစမ်းခြင်းနေနဲ့တိုင်ကြားမှုတွေကိုဆောင်ရွက်နိုင်တာဖြစ်ပါတယ်။နောက်ထပ်တိုင်ကြားနိုင်တဲ့နေရာတစ်ခုကတော့စားသုံးသူရေးရာဦးစီးဌာနရဲ့website ဖြစ်တဲ့ www.doca.gov.mn ဆိုတဲ့ website မှာလည်းဝင်ရောက်ပြီးတော့မှစားသုံးသူများလုပ်ငန်းရှင်များအနေဖြင့်စားသုံးသူရေးရာကိစ္စရပ်တွေနဲ့နောက်ပြည်တွင်းကုန်သွယ်မှုဆိုင်ရာချက်လက်များကိုလေ့လာလို့ရသလိုတိုင်ကြားလို့လည်းရနိုင်ပါတယ်။နောက်ထပ်တိုင်ကြားနိုင်တဲ့နည်းလမ်းတစ်ခုကတော့ DOCA မြန်မာလို့ခေါ်တဲ့ mobile application ဖြစ်ပါတယ်။အဲဒီ mobile application ကို download ရယူလို့လည်းဆိုရင်တော့ကျွန်တော်တို့ဌာန website မှာလည်း download ရယူနိုင်သလို Google Play Store မှာလည်းအခမဲ့ download ရယူပြီးတော့မှသုံးစွဲနိုင်တာဖြစ်ပါတယ်။နောက်ထပ်တိုင်ရနိုင်တဲ့နည်းလမ်းတစ်ခုကတော့ call center ခေါ်တဲ့ဟိုမှာလည်းခေါ်ဆိုပြီးတော့မှတိုင်ကြနိုင်တာဖြစ်ပါတယ်။ call center ရဲ့နံပါတ်ကတော့1535ဖြစ်ပြီးတော့မှမြစ်တီ operator ဖုန်းနံပါတ်ကမစိုးခေါ်ဆိုတိုင်ကြနိုင်တာဖြစ်ပါတယ်။နောက်တစ်ခုကတော့ဒီ call center မှာခေါ်ဆိုပြီးတော့လည်းစားသုံးသူတွေရောလုပ်ငန်းရှင်တွေနဲ့အဲရုံးဖွင့်ရဲ့ရုံးချိန်တွင်းနဲ့မှာဆက်သွယ်ပြီးတော့မှာစားသုံးသူနေနာဆုံးရှုံးမှုတွေနဲ့ပတ်သက်ပြီးတော့တိုင်ကြားနိုင်တဲ့ဆိုတဲ့အကြောင်းဒီပညာပေးတင်ပြဆွေးနွေးလိုပါတယ်ကျေးဇူးတင်ပါတယ်ခရင်ပြန်ကြားရေးနေပြည်သူ့စစ်ဆန်ရေးဦးစီးဌာနအနေဖြင့်ပြည်သူများဒီပညာတို့ဘောရရှိစေရေးအတွက်သစ္စာရဌာနဆိုင်ရာအဖွဲ့အစည်းများနဲ့ပူးပေါင်းပြီးဒီပညာပေးတော်ရှုံးများဆွေးနွေးပွဲများစပါဝိုင်းများသင်တန်းများကိုစင်စစ်မပြတ်ဆောင်ရွက်ပေးလက်ရှိကြောင်းသိရပါတယ်ဒီသတင်းကိုပြန်ကြားရေးနှင့်ပြည်သူ့စစ်ဆန်ရေးဦးစီးဌာန က
မလူခံရုံမှာပြဖို့ထားခြင်းဖြစ်ပါလေ။